ခန်းကြီး16အငယ်1မှ3တပန်ဣဒရီလာအမျိုးသားပရိသတ်အပေါင်းတို့သည်အေးလင်ရက်မှထွက်၍ခရီးသွားကြ၏အဂုတုပြည်မှထွက်သွားသောနောက်ဒုတိယလ15ရက်နေ့တွင်အေးလင်ရက်နှင့်တိနာတောင်ဆက်ကြားမှတိမ်တော်သို့ရောက်ကြ၏ထိုတော၌ဣဒရီလာအမျိုးသားပရိသတ်အပေါင်းတို့ကငါတို့သည်အဂုတုပြည်၌အမဲသားချက်သောဥခင်းနာမှထံ၍ဝါစွာစားရသောအခါသာရဖျား၏လက်တော်ဖြင့်တည်လျင်ตา၍ကောင်း၏ယခုမူကားဤစည်းဝေးလျက်ရှိသောသူအပေါင်းတို့ကိုငတ်မွတ်ခြင်းအားဖြင့်တတ်လိုသောငါဤတော်အရတ်သို့ဆောင်ခဲ့ပြီတကားဟုမောရှေနှင့်အာရုန်ကိုအပြစ်တင်၍မြည်တမ်းလျက်ဆိုကြ၏အငယ်လေးမှ12ထိုအခါသာရဖျားကကြည့်ရှုလောငါသည်တင်တို့အဖို့မိုးကောင်းငင်ကမုံမိုးကိုရွာစေမိလူတို့သည်နေတိုင်းထွက်၍တနေ့စားလောက်အောင်တင်းယူရကြမိငါဤတရားတိုင်းကျင့်မိလောမကျင့်လောဟုထိုတို့သောအားဖြင့်သူတို့ကိုငါစုံစမ်းမိနေတိုင်းတင်းယူသောအရာထက်၆ရက်မြောက်သောနေ့၌နဆကိုတင်းယူ၍ပြင်ရကြမိဟုမောရှေအားမိန့်တော်မူ၏မောရှေနှင့်အာရုံတို့ကလည်းဒါရဖျားသည်တင်တို့ကိုအဲဂုတ်ထုပြည်မှနှုတ်ဆောင်တော်မူသည်ဟုယနေ့ညဥယျာဉ်၌တင်တို့တိကြလိမ့်မည်။နန်းနေရန်၌လည်းဒါရဖျား၏ဘုန်းတော်ကိုမြင်ရကြလိမ့်မည်။ဒါရဖျားကိုအပြစ်တင်လျက်မြည်တမ်းကြသောအတန်ကိုကြားတော်မူပြီးငါတို့ကိုအပြစ်တင်လျက်မြည်တမ်းစေခြင်းကငါတို့သည်အပေသို့သောသူဖြစ်သည်ဟုဣဒရီလာအမျိုးသားအပေါင်းတို့အားဆိုလေ၏တဖန်လဲမောရှေကသာရဖျားသည်ညာဥယျာဉ်၌တင်တို့စားเสียအမဲသားကို၎င်းနန်းနေရန်၌ဝါလောက်အောင်မုံကို၎င်းပြီးတော်မူသောအခါဤစကားပြေဆုံးလိမ့်မည်တင်တို့သည်အပြစ်တင်လျက်မိတမ်းကြသောအတန်ကိုသာရဖျားကြားတော်မူပြီးငါတို့သည်အပေသို့သောသူဖြစ်သည်နီတို့သည်အပြစ်တင်လျက်မိတမ်းကြသောစကားသည်ငါတို့ကိုမထိမခိုက်သာရဖျားကိုထိခိုက်သည်ဟုဆိုလေ၏တပန်းတင်တို့သည်အပြစ်တင်လျက်မိတမ်းသောအတန်ကိုသာရဖျားကြားတော်မူသည်ဖြစ်၍အထံတော်သို့ချင်းကကြလောဟုဣဒရီလအမျိုးသားပရိသတ်အပေါင်းတို့အားဆင့်ဆိုလောဟုအာယုန်ကိုမှားထားသည့်တိုင်အာရုန်သည်ဣဒရီလအမျိုးသားပရိသတ်အပေါင်းတို့အားဆင့်ဆိုသောအခါသူတို့ဒီတောသို့မျောကြည့်၍မိုးတိမ်၌ထင်ရှားသောသာရဖျား၏ဘုန်းတော်ကိုမြင်ကြ၏သာရဖျားကလည်းဣဒရီလအမျိုးသားတို့သည်အပြစ်တင်လျက်မိတမ်းသောအတန်ကိုငါကြားရပြီးညာဥယျာဉ်၌သင်တို့သည်အမဲသားကိုစားရကြလိမ့်မည်နန်းနှင့်ယာ၌လည်းမုံနှင့်ဝါရကြလိမ့်မည်ငါသည်သင်တို့၏ဖျားသခင်သာရဖျားဖြစ်ကြောင်းကိုသိကြလိမ့်မည်ဟုသူတို့ကိုပြောလို့ဟုမောရှေအားမိန့်တော်မူ၏အငယ်၃မှ23ညာဥယျာဉ်၌ငုံငဲ့တို့သည်တက်ကိုအနှံ့ပြားတက်လာကြ၏နန်းနေရာ၌လည်းတက်ပတ်လေအရရတွင်နှင်းကြလျက်ရှိ၏နှင်းတက်ပြီးသောအခါနှင်းငယ်ကဲ့သို့တေးသေးလုံလုံအရာသည်မြေမျက်နှာပေါ်မှရှိရစ်လေ၏ထိုအရာကိုဣဒရီလအမျိုးသားတို့သည်မြင်သောအခါအဘယ်အရာနည်းဟုမသိသောကြောင့်တယောက်ကိုတယောက်မေးကြ၏မောရှေကလည်းဤအရာသည်သင်တို့စားเสียဖို့သာရဖျားပေးသနာတော်မူသောမုံဖြစ်၏လူတိုင်းမိမိတဲ၌ရှိသောသူအရေးအတွက်နှင့်အညီလူအသီးသီးစားလောက်အောင်တယောက်တဩမဲစီတင်းယူကြလောဟုသာရဖျားမိန့်တော်မူကြောင်းကိုပြန်ပြောလေ၏ဣဒရီလအမျိုးသားတို့သည်ထိုသို့ပြု၍အနည်းအများအလိုက်သိမ့်ယူကြ၏။အိုမဲတောင်းနှင့်ခြင်ကြသောအခါများများရသောသူမပူနည်းနည်းရသောသူမလိုအတီးအတီးတို့သည်စားလောက်အောင်သိမ့်ယူကြ၏။မောရှေကလည်းနန်းနေတိုင်အောင်အဘဲသူမြမကြံစေနည်းဟုဆိုတော်လေအချို့တို့သည်မောရှေစကားကိုနားမထောင်ဘဲနန်းနေတိုင်အောင်ကြံစီသည်ဖြင့်ပူပြည်နန်လီတို့မောရှိသည့်အမျက်ထွက်ဤထိုသူအတီးတီတို့သည်နေတိုင်းမိမိတို့စားလောက်သမျှကို
သိမ့်ယူကြ၏နေပူသောအခါအရေဖြစ်လေ၏အငယ်22မှ31 6ရက်မြောက်သောနေ့၌မုံနဆသည်ဟုသောတယောက်နှောအမဲစီသိမ့်ရကြ၏ထိုအကြောင်းကိုပရိသတ်အုပ်အပေါင်းတို့သည်မောရှေအားကြားပြောလေ၏သူကလည်းနက်ဖြန်နေ့သည်သာရဖျားရှိ၌တန်ရှင်သောဥပုနေငြိမ်ဝှက်စွာနေရသောနေ့ဖြစ်၏မုံကိုပေါင်းခြင်းသည်အတိုင်းပေါင်းကြလော့ပြုတ်ခြင်းသည်အတိုင်းပြုတ်ကြလော့ကြံသောအရာကိုနာနဲ့တိုင်အောင်ဆောင်၍တူထားကြလော့ဟုသာရဖျားမိန့်တော်မူကြောင်းကိုပြန်ပြောလေ၏မောရှေမှားထားသည့်အတိုင်းနန်းနှင့်တိုင်အောင်တူထားကြ၏နန်းချင်းနှင့်ကင်းလို့၏ပိုးလည်းမရှိမောရှေကလည်းကြံသောအရာကိုယနေ့စားကြလော့ယနေ့သည်သာဝရဖျား၏ဥပုံနှင့်ဖြစ်၏ယနေ့တွင်ထိုအရာကိုတော၌မတွေ့ရ6ရက်ပတ်လုံးသိမ့်ယူရကြ၏ဥပုံနှင့်ဒီဟုသော9ရက်မြောက်သောနေ့တွင်မရှိမတွေ့ရဟုဆိုလေ၏ကိုယ်နည်းမြောက်သောနေ၌အချို့တို့သည်တင်းယူခြင်းကထွက်သွားရာတွင်ရှာ၍မတွေ့ရကြသာဝရဖျားကလည်းသင်တို့သည်ငါပညာတရားများတို့ကိုအပေမြတ်ကာလပတ်လုံးညင်းပယ်ကြလိမ့်မည်နီသာဝရဖျားသည်ဥပုံနေကိုသင်တို့အားပေးတော်မူပြီးထို့ကြောင့်6ရက်မြောက်သောနေ၌နှစ်ရက်အတွက်မုန်ကိုပေးတော်မူ၏လူတိုင်းမိမိနေရာ၌နေစေကိုနည်းမြောက်တော်နေ၌မိမိနေရာမှအဘယ်သူမျှမတွားစေနှင့်ဟုမောရှေအားမိန့်တော်မူ၏ထို့ကြောင့်လူများတို့သည်ခொနည်းမြောက်တော်နေ၌ငြိမ်ဝှက်စွာနေကြ၏ဤဒေလအမျိုးသားတို့သည်ထိုစားစရာကိုမန်နှက်ဟုခေါ်ဝေါ်ကြ၏နန်းနန်းစီကဲ့သို့ဖြစ်၍ဖြူသောအစင်းရှိ၏ပြားရည်နှင့်ရောသောမုတ်ကျွတ်နှင့်အရသာတူ၏အငယ်32မှ36မောရှိကလည်းတင်တို့ကိုအဂုတုပြီမှငါနှုတ်ဆောင်သောအခါတော၌တင်တို့အားကျွေးသောမုံကိုတင်တို့အမျိုးအစဉ်ဆက်တို့သည်မြင်စေခြင်းငှာသူတို့အဖို့တူထားရသောအောမဲတောအောမဲကိုဖြစ်ကြလောဟုဒါဝရဖျားမိန်တော်မူကြောင်းကိုပြန်ပြောလေ၏တပန်းအာရုံကိုလည်းအိုးတလုံးကိုယူ၍မန်နတ်တောအောမဲကိုအပြည့်ထည့်ပြီးလင်တင်တို့လူမျိုးအစဉ်ဆက်စောင့်စီခြင်းကသာရဖျားရှေ့တော်၌တူထားလို့ဟုဆို၍မောရှိကိုသာရဖျားမှားထားတော်မူသည့်အတိုင်းထိုမန္နတ်ကိုအာရုံစောင့်စီခြင်းကတက်သေးတော်ရှေ့မှတူထားလေ၏ဤဒေလအမျိုးသားတို့သည်လူနေရာပြည်သို့မရောက်မီတိုင်အောင်အနှစ်40ပတ်လုံးမန္နတ်ကိုစားကြ၏ခန္ဓာပြည်နေနမိတ်တို့မရောက်မီတိုင်အောင်မနက်ကိုစားကြ၏။အောမဲမူကားအေဖာဆေစုတစုဖြစ်သည်။ခန်းကြီးစကုနေအငယ်တမခုနေဤဒေလမြူတာပရိတအပေါင်းတို့သည်သာဝရဖျားမိန်တော်မူသည့်အတိုင်းတိန်တော်တဲကထွက်၍ခရီးသွားသည်ဖြင့်ရေဖိတဲ့အရ၌စခန်းချကြ၏။ထိုအရ၌လူများတောက်ဖို့ရာရေမရှိထိုကြောင့်လူများတို့ကတောက်ဖို့ရေပေးပါဟုဆို၍မောရှိကိုယံတွေ့ကြ၏မောရှိကလည်းငါ့ကိုအပေကြောင့်ယံတွေ့ကြသည်နီဒါရဖျားကိုအပေကြောင့်စုံစမ်းကြသည်ဟုဆိုလေ၏လူများတို့သည်ရေငတ်၍မောရှိကိုအပြစ်တင်မြည်တမ်းလျက်ငါတို့မှဆ၍သာသမီတို့ကိုအငတ်ထား၍တတ်ချင်းအလိုငါအေဂုတုပြည်မှအပေကြောင့်ဆောင်ခဲ့သည်ဟုဆိုကြ၏ထိုအခါမောရှိသည်သာဝရဖျားအားအော်ဟိ၍ဤလူတို့အားအကျွန်ုပ်သည်အဘယ်သို့ပြုရပါမည်နည်းကျွန်ုပ်ကိုခဲနှင့်ပြည့်လူကြပါပြီဟုလျှောက်လေ၏သာဝရဖျားကလည်းလူများရှိသူတို့တွား၍ဤဒေလအမျိုးအသက်ကြီးသူတို့ကိုခေါ်လောမြစ်ကိုရိုက်သောတင်းလှန်နှံကိုကင်လျက်ဟောရအရတ်သို့တွားလောထိုအရတ်၌ရှိသောကြောက်ပေါ်တွင်တင့်ရှိမှငါရက်နေမည်တင်ဒီထိုကြောက်ကိုရိုက်ရမည်လူများတောက်ဖို့ထိုကြောက်ထဲကရေထွက်လိမ့်မည်ဟုမောရှေအားမိန့်တော်မူ၏မောရှေသည်လည်းဣဒရေလအမျိုးအသက်ကြီးသူတို့ရှေ့မှထိုတို့ပြုလေ၏ဣဒရေလအမျိုးသားတို့က
သာရဖျားသည်ငါတို့တွင်ရှိသလောမရှိလောဟုသာရဖျားကိုစုံစမ်း၍ယံတွေ့သောအကြောင်းကြောင့်ထိုရက်ကိုမာတနှင့်မေရိဘဟုသမုတ်တည်းအငယ်ရှိမှ16ထိုအခါအာမလဲလူတို့သည်လာ၍ရေဖိဒေအရ၌ဤတွေလာသူတို့ကိုစစ်တိုက်ကြ၏မောရှိကလည်းလူတို့ကိုရွေ့၍အာမလဲလူတို့ကိုစစ်တိုက်ခြင်းဟာထွက်တော်နေပြနေ၌ဖျားသခင်၏လန်တန်ကိုကင်လျက်တောင်ထိပ်ပေါ်မှငါရက်နေမည်ဟုယောရှုအားဆို၏မောရှိမှားလိုက်သည့်အတိုင်းယောရှုပြု၍အာမလက်လူတို့ကိုစစ်တိုက်လေ၏မောရှိအာရုံဟူရာတို့သည်တောင်ထိပ်ပေါ်သို့တက်ကြ၏မောရှိသည်လက်ကိုချီသောအခါဣဒရေလလူတို့သည်နိုင်ကြ၏လက်ကိုချသောအခါအာမလက်လူတို့သည်နိုင်ကြ၏သူတို့တွင်မောရှိ၏လက်တီညောင်းသောကြောင့်သူတို့သည်ကြောက်ကိုယူ၍မောရှိကိုထိုင်စေပြီးလျှင်အာရုန်နှင့်ဟူရာတို့သည်တယောက်တစ်ဖက်နေ၍သူ၏လက်ကိုမကြ၏တို့ဖြစ်၍နေဝင်သည်တိုင်အောင်သူ၏လက်တို့သည်အမြဲနေလေ၏ယောရှုသည်လည်းအာမလက်မင်းနှင့်လူများတို့ကိုဓာတ်လက်နှင့်ဖြင့်လှုပ်ကြံလေ၏ဒါဝရဖျားကလည်းဤအမှုကိုအောင်းမေ့เสียဖို့စာရေးထား၍ယောရှုအားဖတ်ရလောအကြောင်းမူကားကောင်းကင်အောက်၌အာမလက်၏အမှတ်ရှိသမျှကိုငါပယ်ရှင်းမည်ဟုမောရှိအားမိန့်တော်မူ၏မောရှိသည်လည်းရစ်ပလင်ကိုတည်၍ယေဟောဝါနိတိဟုတမုတ်လေ၏အကြောင်းမူကားအာမလက်အမျိုး၏လက်တီထာဝရဖျား၏ယာဇပလင်တော်၏ယံဘက်ဖြစ်သောကြောင့်ထာဝရဖျားသည်ကာလစဉ်ဆက်အာမလက်အမျိုးကိုစစ်တိုက်တော်မူလိမ့်မည်ဟုဆိုသည်။ခန်းကြီးဆက်ရှိအငယ်၁မှ၁၂ဘုရားသခင်သည်မောရှေမှစ၍ကိုရောဤလူဣဒရေလအမျိုးအဖို့ပြုတော်မူသည်များကို၎င်းဒါဝရဘုရားသည်ဣဒရေလအမျိုးကိုအဲဂုတုပြည်မှနှုတ်ဆောင်တော်မူကြောင်းကို၎င်းမိဒရယစ်ပရောဟိတ်ဖြစ်သောမောရှေ၏ယောက်ခမရေတယောကြသည်ရှိသောမောရှိလွတ်ခဲ့သောမယားနှင့်သူ၏သားနှစ်ယောက်ကိုယူ၍သွားလေ၏သားတယောက်ကဂေရရှင်အမည်ရှိ၏အကြောင်းမူကားငါသည်တကြွန်းတနိုင်ငံ၌ဧသည်အာဂန္တုဖြစ်ရပြီဟုအဖဆိုသည်သားတယောက်ကအေလီဇာအမည်ရှိ၏အကြောင်းမူကားငါဘူဘိတို့၏ဖျားသခင်သည်ငါကိုမဆ၍ဖာရောဘီ၏ဒါမကယ်လွတ်တော်မူပြီဟုဆိုသည်မောရှိဤယောက်ခမရေတရောဒီမောရှိမယားနှင့်သားတို့ကိုယူ၍တော၌ဘုရားသခင်ဤတောင်တော်နာမောရှိတက်ချရာအရတ်သို့ရောက်လာလျှင်ကိုရောဤယောက်ခမရေတရောနှင့်ကိုရောဤမယားသားနှစ်ယောက်တို့သည်ကိုရောထံသို့ရောက်လာပါပြီဟုမောရှိအားကြားပြောသောမောရှိသည်ယောက်ခမကိုခီးဥကြိုပြုခြင်းငါထွက်၍ဥချနန်းရှုပ်လျက်ကျမ်းမာကျောင်းကိုတယောက်နှင့်တယောက်မေးမြန်းလျက်ကဲတို့ဝင်ကြ၏ဒါဝရဖျားသည်ဣဒရေလအမျိုးအတွက်ဖာရောဘီနှင့်အဲဂုတုလူတို့၌ပြုတော်မူသည်မြတ်ကို၎င်းလမ်းခီးတွင်ခံရသောဆင်းရဲဒုက္ခအလုံးစုံကို၎င်းထိုဆင်းရဲဒုက္ခမှဒါဝရဖျားကယ်လွတ်တော်မူကြောင်းကို၎င်းမောရှိသည်ယောက်ခမအားကြားပြောလေ၏ဒါဝရဖျားသည်ဣဒရေလအမျိုးကိုအဲဂုတုလူတို့လက်မှကယ်နှုတ်၍ပြုတော်မူသောယေရှုကြောင့်ရေတရောဒီဝမ်းမြောက်လျက်အဲဂုတုလူတို့လက်မှ၎င်းဖာရောဘီလက်မှ၎င်းတင့်ကိုကယ်နှုတ်တော်မူထသောလူများတို့ကိုအဲဂုတုလူတို့လက်မှကယ်နှုတ်တော်မူသောသာရဖျားသည်မင်္ဂလာရှိတော်မူစေတည်းသာရဖျားသည်အခြားသောဖျားရှိသည်များတို့ထက်သာ၍ကြီးမြတ်တော်မူကြောင်းကိုယခုငါသိ၏အကြောင်းမူကားလူတို့သည်မာနထောင်လွှားသောအမှုအရာတွင်သာဝရဖျားနိုင်တော်မူ၏ဟုဆိုပြီးမှမောရှိ၏ယောက်ခမရေတရောသည်မိရှို့စရာရစ်နှင့်ဘုရားသခင်ဖို့ရစ်များကိုဆောင်ခဲ့၍အာရုံနှင့်ဣဒရေလအမျိုးအသက်ကြီးသူအပေါင်းတို့သည်မောရှိ၏ယောက်ခမနှင့်အတူဘုရားသခင်ရှေ့တော်၌အစာစားခြင်းငှာလာကြ၏အငယ်၃မှ29နေပြန်နေ၌မောရှိသည်လူများကိုတရားစီရင်ခံထိုင်လေ၏
နာနေမဆာ၍ညာဦးတိုင်အောင်လူများတို့သည်မောရှိရှေ့မှနေကြ၏မောရှိသည်လူများတို့အားပြုသမျှကိုရောက်ခမမြင်လျင်ဤလူများတို့အားပြုသောအမှုအဘယ်သို့နီသင်သည်တယောက်ထီးထိုင်လျက်လူအပေါင်းတို့သည်နာနေမဆာ၍ညာဦးတိုင်အောင်သိရှေ့မှအဘယ်ကြောင့်နေရကြသည်ဟုဆို၏မောရှိကလည်းဤသူတို့သည်ဘုရားသခင်၏အယူတော်ကိုခံလို၍ကျွန်ုပ်ထံသို့လာသောကြောင့်ဤတို့ဖြစ်၏သူတို့သည်အမှုရှိလျင်ကျွန်ုပ်ထံသို့လာ၍သူတို့ဤအမှုကိုကျွန်ုပ်ဆုံးဖြတ်ရ၏ဘုရားသခင်ဤပညာတရားများကိုသင်ချရ၏ဟုယောက်ခမအားပြောလျင်ယောက်ခမကသင်ပြုသောအမှုသည်မတော်မသင့်ဖြစ်၏သင်မှဆ၍သင်၌ပါသောဤလူများတို့သည်အမှန်အားလျော့ကြလိမ့်မည်ဤအမှုသည်သင်၌အလွန်လေး၏တယောက်တီမတတ်နိုင်သောအမှုဖြစ်၏ငါစကားကိုနားထောင်လို့ငါအကြံပေးမည်ဘုရားသခင်သည်လည်းတင့်ပဲ့၌ရှိတော်မူလိမ့်မည်တင်သည်ဘုရားသခင်နှင့်ဆိုင်သောအမှု၌လူများတို့၏အမှုကိုစောင့်လျင်ဘုရားသခင်ထံတော်သို့ဝင်၍ရှောက်ရမည်သူတို့အားလည်းပညာတရားတော်များကိုတင်ချရမည်သူတို့တွားရလန်းပြုရသောအမှုကိုလည်းပြရမည်ထိုမှတပါဘုရားသခင်ကိုကြောက်ရွံ့လျက်သစ္စာနှင့်ပြည့်စုံလျက်လောဘကိုယွံရှာလျက်တက်ဆွမ်းနိုင်သောသူတို့ကိုလူအပေါင်းတို့အထက်ကရွေးကောက်၍တထောင်အုပ်တရာအုပ်50အုပ်30အုပ်အရာ၌ခန့်ထားရမည်ထိုသူတို့သည်ခတ်သိမ်းသောအချိန်၌လူများတို့ကိုတရားစီရင်ကြစေကြီးသောအမှု၌သင်၏အယူကိုခံကြစေငယ်သောအမှုကိုအလိုလိုစီရင်ကြစေတို့ဖြစ်ရင်သူတို့ဒီဝိုင်းညီ၍အမှုထမ်းသည်ဖြင့်တင်းဒီတက်တာလိမ့်မည်ထို့သောဘုရားသခင်အခွင့်နှင့်ပြုလျင်တင်းဒီခိုင်ခန့်လိမ့်မည်ဤလူအပေါင်းတို့သည်မိမိနေရာပြည်သို့ညီဝတ်စွာတွားကြလိမ့်မည်ဟုပြောဆို၏မောရှိသည်လည်းယောက်ခမ၏စကားကိုနားထောင်၍စကားရှိသည့်အတိုင်းပြုလျက်တက်ဆွမ်းနိုင်သောသူတို့ကိုဤဒေလအမျိုးတည်းကရွေးကောက်၍လူတထောင်အုပ်တရာအုပ်50အုပ်30အုပ်အတီးတီးကောင်းရာ၌ခန့်ထားလေ၏ထိုသူတို့သည်ခတ်သိမ်းသောအချိန်၌လူတို့ကိုတရားစီရင်ကြ၏ခက်သောအမှု၌မောရှိ၏အယူကိုခံကြ၏လွယ်သောအမှုကိုအလိုလိုစီရင်ကြ၏ထိုနောက်မောရှိသည်ယောက်ခမတွားရသောအခွင့်ကိုပေး၍သူသည်မိမိနေရာသို့တွားလေ၏အကန်ကြီးစကူအငယ်တမ6ဤပြည်လာအမျိုးသားတို့သည်အဂုတုပြည်မှထွက်သွားသောနောက်တတိယလတရက်နေ့၌တိနာတော်သို့ရောက်ကြ၏ရေဖိရင်ရက်ကထွက်သွားပြီးမှတိနာတော်သို့ရောက်၍ထိုတော်၌တောင်ရှိမှတတ်ချကြ၏မောရှိသည်ဘုရားသခင်ထံတော်သို့တက်သွားလျှင်ဒါရတ်ဘုရားသည်တောင်ပေါ်ကခေါ်တော်မူ၍တင်းဒီယာကုပ်အမျိုးဤပြည်လာသားတို့အားပြန်ပြောရသောအမိန့်တော်ဟူမူကားငါသည်အေဂုတုလူတို့၌ပြုသောအကြောင်းတင်တို့ကိုရွှေလင်းတတောင်ဖြင့်ထမ်း၍ကိုဖို့သိမ့်ယူသောအကြောင်းကိုတင်တို့သည်သိမြင်ရကြပြီထို့ကြောင့်ယခုတွင်တင်တို့သည်ငါစကားကိုအမှန်နားထောင်၍ငါပရိညင်ကိုစောင့်ရှောက်လျင်အခြားသောလူမျိုးတကာတို့ထက်တင်တို့သည်ငါပိုင်တိုက်သောဗန္ဒာတော်ဖြစ်ရကြလိမ့်မည်မြေကြီးရှိသည်များသည်ငါ၏ဥစ္စာဖြစ်၏တင်တို့သည်လည်းမင်းစည်းစိမ်ရှိသောယေပရဟိမျိုးတန်ရှင်သောလူမျိုးတိရကြလိမ့်မည်ဟူသောအမိန့်တော်ကိုဣတရေလမျိုးသားတို့အားဆင့်ဆိုလောဟုမိန့်တော်မူ၏အငယ်ခုနှစ်မှာကိုမောရှိသည်ပြန်လာ၍လူတို့တွင်အသက်ကြီးသူတို့ကိုခေါ်ပြီးလင်ဒါဝရဖျားမှားထားတော်မူသောစကားအလုံးစုံတို့ကိုပြန်ပြောလေ၏လူအပေါင်းတို့ကလည်းသရဖျားမိန်တော်မူသမျှတို့ကိုကျွန်ုပ်တို့သည်ပြုပါမည်ဟုတညီတညွတ်တီးပြန်ပြောကြ၏မောရှိသည်လည်းသူတို့စကားကိုသရဖျားအားပြန်လျှောက်လေ၏ဟာရဖျားကလည်းကြည့်ရှုလောသင်နှင့်ငါပြောသောအခါလူများတို့သည်ကြား၍အစဉ်အမြဲသင်ကိုယုံမိအကြောင်းမိုးတိမ်တိုက်၌သင်စီတို့ငါလာမည်ဟုမောရှိအားမိန်တော်မူ၏မောရှိသည်လည်းသရဖျား၏စကားတော်ကိုလူများတို့အားပြန်ပြောလေ၏အငယ်15သရဖျားကလည်းလူတို့ရှိရာသို့သွား၍
ယနေ့နေ့နက်ဖြန်၌သူတို့ကိုတန်ရှင်းစေလောသူတို့အဝတ်ကိုလျှော်စေ၍သုံးရက်မြောက်သောနေ့၌အသင့်ရှိနေစေလောအကြောင်းမူကားသုံးရက်မြောက်သောနေ့၌သာရဖျားသည်လူအပေါင်းတို့ရှိတိနာတောင်ပေါ်သို့ဆင်းသက်တော်မူမည်လူတို့မကြော်ရသောအစည်းအကာတို့ကိုတောင်ပတ်လည်၌စီရင်၍သင်တို့သည်တောင်ပေါ်သို့မတက်တောင်ချေရင်ကိုမတိရအောင်တတိပြုကြဟုပြောလောတောင်ကိုထိမိသောသူမည်သည်ကဧကံမှန်အသေးခံစေထိုသူကိုလက်နှင့်မထိရအကယ်စင်စစ်ကြောက်ခဲနှင့်ပြည့်ရမည်သို့မဟုတ်လှန်နှင့်ထိုးရမည်လူဖြစ်စေတရိษံဖြစ်စေအသက်မရှင်ရတပိုးသည်ကြာကြာမည်သောအခါလူများတို့သည်တောင်သို့လာရကြမည်ဟုမောရှေအားမိန့်တော်မူ၏မောရှေသည်တောင်ပေါ်မှလူတို့ရှိရာသို့ဆင်းသက်၍သူတို့ကိုတန့်ရှင်းစေ၏သူတို့သည်မိမိအဝတ်များကိုလျှော်ကြ၏မောရှေကလည်းသုံးရက်မြောက်သောနေ့၌အသင့်ရှိစေကြလော့မယားကိုမချင်းကြနေဟုလူတို့အားဆိုလေ၏ငယ်၁၆မှ၂၅သုံးရက်မြောက်သောနေ့နံနေ့အချိန်၌တောင်ပေါ်မှမိုးချုံခြင်းလျှက်ပြက်ခြင်းနှင့်တကားမိုးတိမ်တိုက်လွှမ်းမိုး၍ကြီးသောအတန်နှင့်တဘိုးမြည်သည်ဖြင့်တတ်၌ရှိသောလူအပေါင်းတို့သည်တုန်လှုပ်ကြ၏မောရှေသည်လည်းဖျားသခင်နှင့်တွေ့စေခြင်းကလူများတို့ကိုတတ်သေးကဆောင်ခဲ့သည်ဖြင့်သူတို့သည်တောင်ချေရင်အောက်၌ရပ်နေကြ၏ဒါရဖျားသည်မီးဖြင့်လွှမ်းလျက်တိနာတောင်ပေါ်သို့ဆင်းသက်တော်မူသောကြောင့်တံတောင်လုံးမီးကိုထွက်လေ၏မိโกဒီလေမိဖို့ဤမိโกကဲ့သို့တက်၍တဒောင်လုံးပြင်းစွာလှုပ်လေ၏တဘိုးမြည်တန်သည်ကြာကြာမြည်လျက်အတန်တိုး၍ကြီးသောအခါမောရှေသည်ခေါ်၍ဘုရားသခင်သည်စကားတန်နှင့်ထူတော်မူ၏ဒါဝရဘုရားသည်လည်းတိနာတောင်ထိပ်ပေါ်သို့ဆင်းသက်၍မောရှေကိုတောင်ထိပ်ပေါ်သို့ခေါ်တော်မူလျင်မောရှေသည်တက်လေ၏ဒါဝရဘုရားကလည်းလူတို့သည်ကြည့်ရှုခြင်းဟာဒါရုဖျားထံသို့ကြုံဝင်၍အများတို့သည်တေကြလိမ့်မည်ဟုစိုးရင်เสียရှိသောကြောင့်ဆင်း၍တတိပေးလောဒါရုဖျားထံသို့ချင်းကပ်သောယေဘရဟိတ်တို့သည်လည်းကိုကိုကိုတန့်ရှင်းစေရမည်သို့မဟုတ်ဒါရုဖျားသည်ဒဏ်ခတ်တော်မူမည်ဟုမောရှေအားမိန့်တော်မူ၏မောရှေကလည်းလူတို့သည်တိနာတောင်သို့မတက်နိုင်ကြပါအကြောင်းမူကားမကြော်ရသောအစည်းကာတို့ကိုတောင်ပတ်လည်၌စီရင်၍တန့်ရှင်းစေလောဟုမှားထားတော်မူပြီးဟုသာရဖျားအားပြန်လျှောက်လေ၏သာရဖျားကလည်းဆင်းသွောလောသင်နှင့်အာရုံသာလင်တက်ရမည်ယေဘရဟိများလူများတို့သည်သာရဖျားထံသို့တက်ခြင်းကမကြော်မူမင်းစေနှင့်သို့မဟုတ်သူတို့ကိုဒဏ်ခတ်တော်မူမည်ဟုမိန့်တော်မူ၏မောရှေသည်လည်းလူများတို့ရှိရာသို့ဆင်း၍ကြားပြောလေ၏ခန်းကြီး20အငယ်1မှ30ထိုအခါဘုရားသခင်မိန့်တော်မူသောစကားများဟူမူကားငါသည်တင့်ကိုကြုံခံနေရာအေဂုတ်တုပြည်မှကဲနှုတ်ဆောင်ယူခဲ့ပြီးသောတင်ဤဘုရားသခင်သာရဘုရားဖြစ်၏ငါမှတပါအခြားသောဘုရားကိုမကူးကွယ်နှင့်အထက်မူကောင်းကင်၌၎င်းအောက်ရမြေကြီးပေါ်၌၎င်းမြေကြီးအောက်ရေထဲ၌၎င်းရှိသောအရာနှင့်ပုံတန်တူအောင်ရုတ်ထုစင်းတုကိုကိုအဖို့မလုံနှင့်ဥမချဝုမပြုနှင့်အကြောင်းမူကားတင်းဘုရားသခင်ငါသာရဘုရားသည်တင်၌အပြစ်ရှိသည်ဟုယုံလွယ်သောဘုရားငါကိုမုံသောသူတို့၏အမျိုးအစဉ်အဆက်တတ္တိယအဆက်သရုထအဆက်တိုင်းအောင်အဖရူ၏အပြစ်ကိုသားတို့၌စပီးစီရင်သောဖျားငါကိုချိ၍ငါပညာတုကိုကျင့်သောသူတို့၏အမျိုးအစဉ်အဆက်အထောင်းအတောင်းတိုင်အောင်ဂ ्यु နာကိုပြသောဖျားဖြစ်၏တင်းဖျားသခင်သာရဖျား၏နာမတော်ကိုမှုတာနှင့်ဆံ၍မမွဲ့မဆူနှင့်အကြောင်းမူကားနာမတော်ကိုမှုတာနှင့်ဆံ၍မွဲ့ဆူသောသူကိုအပြစ်မရှိဟုသာရဖျားမှတ်တော်မမူဥပုံနေကိုတန်ရှင်းစေခြင်းကထိုနည်းရကိုအောင်းမေလော၆ရက်ပတ်လုံးအလုတ်မျိုးကိုကြိုးစား၍လှုပ်ဆောင်လော့တတ္တမနည်းရသည်
တင်ဤဖျားသခင်သာရဖျားဥပုံနေဖြစ်၏ထိုနေ့၌တင်မဆ၍တင်ဤသားသမီးကြုံရောက်ကြမိမတရိဆန်တင်ဤတကားတွင်၌နေသောဧသည်အာဂန္တုသည်အလုတ်မလုတ်ရငယ်၁၇မှ၁၉အကြောင်းမူကားသာရဖျားသည်မိုးကောင်းကင်မြေကြီးတမုတ်တရားအရရ၌ရှိသည်များတို့ကို၆ရက်တွင်ဖန်ဆင်း၍တတ္တမနေ့ရက်၌ညီဝတ်စွာနေတော်မူ၏ထိုကြောင့်သာရဖျားသည်တတ္တမနေ့ရက်ကိုကောင်းချီးပေး၍တန့်ရှင်းစေတော်မူ၏တင်ဤဖျားသခင်သာရဖျားပေးသနာတော်မူသောပြည်၌တင်ဤအသက်တာရှင်မည်အကြောင်းတင်ဤမိဘကိုယိုသေးစွာပြုလောလူအသက်ကိုမတတ်နှင့်သူမယားကိုမပြစ်မှန်းနှင့်သူဥစ္စာကိုမခိုးနှင့်ကိုနှင့်ဆက်ဆိုင်သောသူတစ်ဖက်၌မမှန်သောတည်တေကိုမခံနှင့်ကိုနှင့်ဆက်ဆိုင်သောသူ၏အိမ်ကိုတတ်မဲ့လူကျင်သောစိတ်မရှိစေနှင့်ကိုနှင့်ဆက်ဆိုင်သောသူ၏မယားသူ၏ကျွန်ယောက်ျားမိမနွားမြဲမှဆက်၍ကိုနှင့်ဆက်ဆိုင်သောသူ၏ဥစ္စာစုံတစ်ခုကိုမျှတတ်မဲ့လူကျင်သောစိတ်မရှိစေနှင့်ဟုမိန့်တော်မူ၏။အငယ်၈မှ26လူအပေါင်းတို့သည်မိုးချုံခြင်း၊လျှက်ပြက်ခြင်း၊တဘိုးတန်မြည်ခြင်း၊တောင်တဲကမိကိုထွက်ခြင်းအကြောင်းအရာတို့ကိုမြင်သောအခါကြောက်သောကြောင့်ရွှေ့၍အဝေး၌ရပ်နေကြ၏။မောရှိကိုလည်းအကျွန်ုပ်တို့အားကိုယ်တော်မိန့်တော်မူပါအကျွန်ုပ်တို့သည်နားထောင်ပါမည်အကျွန်ုပ်တို့အားဖျားသခင်မိန့်တော်မမူပါစေနှင့်ကျွန်ုပ်တို့သည်တည်မီကိုစိုးရိမ်ပါသည်ဟုရှောက်ဆိုကြ၏မောရှိကလည်းမစိုးရိမ်ကြနှင့်သင်တို့ကိုစုံစမ်းခြင်းငှာ၎င်းသင်တို့သည်ပြင့်မှားခြင်းနှင့်လွတ်မြေအကြောင်းကိုတော်ကိုကြောက်စေခြင်းငှာ၎င်းဖျားသခင်ကြွလာတော်မူပြီဟုလူများတို့အားပြောဆို၏လူများတို့သည်လည်းအဝေး၌ရပ်နေကြ၏မောရှေမူကားဖျားသခင်ရှိတော်မူရာထူထပ်သောမှောင်မိုက်သို့ချင်းကပ်လေ၏သာရဖျားကလည်းဣဒရေလအမျိုးသားတို့အားပြန်ပြောရသောစကားဟုမူကားငါသည်ကောင်းကင်ဘုံမှတင်တို့နှင့်နှုတ်ဆက်ကြောင်းကိုတင်တို့သည်သိမြင်ကြပြီငါကိုကိုးကွယ်သောအမှု၌ကိုယ်သုံးဖို့ငွေဖျားရွှေဖျားကိုမလုရငါအဖို့မြေရစ်ပလင်ကိုတည်ရမည်ထိုပလင်ပေါ်မှာတင်ဤမိရှုသောရစ်မိတ္တဟာယရစ်ဒီဟုသောတင်ဤသိုးနွားတို့ကိုရစ်ပူဇော်ရမည်ငါအခွင့်ရှိ၍ငါနာမကိုကိုးကွယ်ရာအရက်ခတ်သိမ်းတို့၌တင့်စီတို့ငါကြွလာ၍ကောင်းချီးပေးမည်တင်သည်ကြောက်ရစ်ပလင်ကိုငါအဖို့တည်လျင်စစ်သောကြောက်ကိုမတည်ရတန်တစာပါ၍တည်သောရစ်ပလင်သည်ညဉ့်ညူးခြင်းရှိ၏တင်၌ရှက်เสียအကြောင်းမထင်မပေါ်စေခြင်းဟံရစ်ပလင်ပေါ်သို့လှေကားဖြင့်မတည့်ရဟုမိန့်တော်မူ၏